ကဘာပေါ်လုံးလောကရဲ့အကောင်းဆုံးသူတွေထဲကတယောက်ဖြစ်တဲ့ခရစ်တီယာနိုရိုနယ်ဒိုရဲ့ဇလံဟာအော်ဟစ်အားပေးနေတဲ့ပရိသတ်တွေပြည့်နှက်နေတဲ့အားကစားကွင်းမှာမစတင်ခဲ့ပါဘူး။သူဟာအတ္တလန်တိတ်သမုဒ္ဒရာရှိကျွန်းငယ်လေးတစ်ခုဖြစ်တဲ့ပေါ်တူဂီနိုင်ငံမဒေးရာဆိုတဲ့ကျွန်းငယ်လေးမှာနရံနဲ့ခေါမိုးများဆေးတွေကွာကျနေပြီးအကွဲနေတဲ့ပရင်းပေါက်များမှတဆင့်စားငတ်ရည်ပင်လယ်လီတို့နဲ့ကျင်းကျက်လုံးတဲ့အိမ်လီတစ်လုံးကနေစတင်ခဲ့ပါတယ်။ဒါဟာအခုချိန်မှာကဘာအကောင်းဆုံးနဲ့ကဘာအရှမ်းသာဆုံးဘောလုံးသမားခရစ်တီယာနိုရိုနယ်ဒိုရဲ့တကယ်စတင်ခဲ့တဲ့အချိန်မှာသူ့မှာရက်တန်လို့မရတဲ့စူးစမ်းမှုနဲ့ဖြစ်အောင်လုပ်မယ်ဆိုတဲ့ရည်ရွယ်ချက်ကလွယ်လို့ထောက်ပံ့ပေးနိုင်လောက်တဲ့မိသားစုအတိုင်းအဝန်မရှိခဲ့ပါဘူး။ကဘာအလယ်မှာသူ့နာမည်ကိုအော်ဟစ်ကြွေးကြော်လောက်တဲ့အထိမအောင်မြင်ခင်အချိန်တော်ကြာကလေးကဖွန်ရှယ်မျိုးရဲ့ကျင်းမြောင်းပြီးကြမ်းတမ်းတဲ့လမ်းမတွေပေါ်မှာရှေပလာနဲ့ပြေးလွှားနေတဲ့ကလေးတယောက်ပါပဲ။သူ့မိသားစုကအဝတ်စားသစ်တွေဝယ်ပေးဖို့ပိုက်ဆံမရှိသလိုဘောလုံးကဖနက်တွေလည်းမဝယ်ပေးနိုင်ပါဘူး။မိုးမလုံတဲ့အိမ်ခေါင်မိုးနဲ့စားစရာထမင်းတော့မလုံလောက်ခဲ့တဲ့နေ့တွေအများကြီးပါပဲ။သူ့အဖေဟိုဇေးတီနဲ့အဖေတို့ကတော့ဒေတာကန်ဘောလုံးကလပ်တစ်ခုမှာတန်ရှင်းရဲ့အလုပ်လုပ်ပါတယ်။သူ့အမေမာရီယာတိုရိုရက်ဟာအပုံဝင်ရဖို့အတွက်အိမ်အခုလုပ်ခဲ့ရပါတယ်။ရိုနယ်ဒိုရဲ့အခန်းကအရန်ကျင်းနေပြန်သူ့အကိုနဲ့နှစ်ယောက်အတူတူနေရပါတယ်။သူကညဘက်မှာပင်လယ်လေးတိုက်ခတ်တံကိုနားထောင်ရင်အိမ်မပျော်ပဲကြီးမားတဲ့ဘောလုံးကွင်းကြီးတဲ့ရှေ့ချလိုက်ရင်ဘယ်လိုခံစားရမလဲဆိုတာမျိုးစိတ်ကူးရင်နေလေးရှိပါတယ်။လူတွေကသူ့နာမည်ကိုအော်ဟစ်နေကြတယ်။မီးအောင်တွေတောက်ပနေပြီးသူ့ရှိတော့မှာဘောလုံးတစ်လုံးသူ့အိမ်မက်တွေကသူ့လက်ရှိကဘာတဲ့ပိုကြီးမားတယ်။အဲ့ဒါတွေကြောင့်ပဲသူ့ကိုရှေ့ဆက်နိုင်အောင်တွန်းအားပေးခဲ့တယ်။သူ့အဖေကဘောလုံးကစားတာကိုအားပေးပေမဲ့အရက်ဆွဲနေတဲ့တန့်ချင်းဝင်တဲ့တယောက်ရဲ့လစာကဖနက်တရံအောင်မဝယ်ပေးနိုင်ခဲ့ပါဘူး။ဒါပေမဲ့အခုလိုမိသားစုရဲ့ထောက်ပံ့မှုမရခဲ့ပေမဲ့သူ့ရဲ့စိတ်အားထက်သန်မှုနဲ့ယုံကြည်မှုကြောင့်သူ့အသက်၈နှစ်ရွယ်မှာပဲရိုနယ်ဒိုကသူ့အဖေအလုပ်လုပ်တဲ့ဒေသကအသင်းငယ်လေးတစ်သင်းဖြစ်တဲ့အန်ဒိုရီညာမှာပါဝင်ကစားခဲ့ပါတယ်။သူ့ရဲ့ပထမဆုံးဘောလုံးကွင်းကမျက်ခင်းစိမ်းမဟုတ်ပါဘူး။ဖုံမောက်နေနဲ့မကြီးမညာကြောက်စလစ်ခဲတွေနဲ့ပါကစားကွင်းထဲမှာသူ့ထက်ပိုကြီးတဲ့သူတွေကရည်ရွယ်ချက်ရှိရှိနဲ့တွန်းတိုက်တယ်လဲကြရင်ပြန်ထတယ်ဒူးမှဒဏ်ရာရလို့သွေးတွေထွက်နေလဲဆက်ကစားတယ်နောက်နေ့လေးချင်ဝင်သွားဖို့တကားလာခေါက်တန်းထရက်ပြီးသူပိုကောင်းတယ်ဆိုတာတက်သေးပြဖို့စာလောင်မှုကိုတိုးစီခဲ့တယ်သူကမြန်တယ်သူ့အရွယ်ကောင်လေးတိုင်းတက်ပိုမြန်တယ်ရိုနယ်ဒိုကသူ့ထက်ပိုကြီးတဲ့ကောင်လေးတွေအနားမရောက်ခင်မှာပဲအသင်းပေါ်တယောက်စီအရောက်ပို့ပြီးတယ်နီးပြားတွေကသူ့ရဲ့တွက်လက်တဲ့အမြန်နှုန်းနဲ့ကြမ်းတမ်းတဲ့တိုက်စစ်ကိုမြင်ခဲ့ရပါတယ်။လိုအပ်တဲ့ထောက်ပံ့မှုတွေနဲ့ပုံဖော်နိုင်မယ်ဆိုရင်ပြီးပြည့်စုံလုံးနဲ့ပုံဖော်မှုဖြစ်လာမှာပဲ။မပြေလည်တဲ့အိမ်မှာငွေကြေးပြဿနာကဇက်တိုက်ဖြစ်နေခဲ့တယ်။တခါတလေသူ့အဖေရဲ့တန့်ချင်းရဲ့အလုပ်ကိုကူလုပ်ပေးတတ်တယ်။တခါတလေသူ့အမေရဲ့အိမ်ကူလုပ်ကိုလည်းဝိုင်းလုပ်ပေးခဲ့တယ်။ဒါပေမဲ့သူ့အရှင်ရတဲ့ခါတိုင်းလမ်းမတွေပေါ်မှာဘောလုံးကိုထင်ကစားပြီးနိုင်ပေါင်းများစွာဒရန်တွေကိုကန်ပြီးသူ့ရဲ့ဘောလုံးထိချက်တွေကိုပြီးပြည့်စုံအောင်လေ့ကျင့်နေခဲ့ပါတယ်။ဘောလုံးကသာသူတည်တည်းမြလိုချင်တာအားလုံးပါပဲ။ဒါဟာယူတွတ်တာတဲ့ပိုပါတယ်။သူ့ရဲ့တစ်ခုတည်းသောအဖြစ်ရှင်ဆုံးဆန္ဒပါ။သူ့အမေမာရီယာဒိုရိုရက်ဟာသူ့ကိုဝင်ရှိနေတာသိလိုက်ရတဲ့အခါအစင်မပြေလုံးနဲ့စီးပွားရေးအရှင်ကြီးကြောင့်ကိုဝင်ဖျက်ချဖို့လုပ်ခဲ့ဘူးတယ်လို့တခါကပြောဘူးပါတယ်။ဒါကိုဒေါသအစားခရစ်တီယာနိုရိုနယ်ဒိုကလောင်စာအဖြစ်ပြောင်းလဲလိုက်ပါတယ်။အမေကကျွန်တော်ကိုဝင်ဖျက်ချဖို့ကြိုးစားခဲ့တယ်လို့အင်တာဗျူးတစ်ခုမှာသတင်းတောက်တယောက်ကိုပြောခဲ့ဘူးပါတယ်။ဖျားသခင်ကဒီလိုဖြစ်စေခြင်းခဲ့တာမဟုတ်ဘူး။အဲ့ဒါကြောင့်ကျွန်တော်အသက်ရှင်နေတဲ့အကောင်းဆုံးနေလုပ်ပြပြီးတက်တည်ပြအောင်မှာပါလို့သူအသက်12နှစ်အရွယ်ရောက်တော့သူတသက်မှာတစ်ခါပဲရတဲ့အခွင့်အရေးတစ်ခုရလာခဲ့တယ်။ပေါ်တူဂီရဲ့အကြီးဆုံးကလပ်အသင်းတွေထဲကတစ်သင်းဖြစ်တဲ့ Sporting CB အသင်းကရိုနယ်ဒိုကိုခေါ်ယူဖို့သူ့ရဲ့အကယ်ဒမီကိုကမ်းလှမ်းလာခဲ့ပါတယ်။ဒါပေမဲ့ဒါကမဒဲရာကိုစွန့်ခွာတာသူ့မိသားစုကျွန်းရဲ့စားငံလေးသူ့အမေရဲ့ချက်ပြုတ်ကျွေးမွေးဂရုစိုက်မှုသူသိခဲ့တဲ့တစ်ခုတည်းသောဘဝကိုထားခဲ့ဖို့ဖြစ်လာပါတယ်။လေစိမ့်မှာသူ့အမေကိုအကြာကြီးဖတ်ထားပြီးအမေကုံယူရအောင်လုပ်ပေးမယ်လို့ကတိပေးခဲ့တယ်။ဒီနေ့မှာရှမ်းတောက်အောင်လုပ်ပေးမယ်လို့ရင်ထဲကစကားတွေကိုမန်ပါပါနဲ့ပြောနေခဲ့တယ်။သူ့အမေကမျက်ရည်ရည်ချားကပြုံးပြီးကြည့်နေခဲ့တယ်။ရိုနယ်ဒိုကမျောလင်းချက်နဲ့ကြောက်ရွံ့မှုတွေပြည့်နှက်နေပြီးစိတ်လှရှားနေတဲ့12နှစ်အရွယ်ကလေးတယောက်လိုလေရင်ပေါ်တက်သွားခဲ့ပါတယ်။အဲ့ဒီတုန်းကသူမသိခဲ့တာကအစင်မပြေမှုတွေပြည့်နှက်နေတဲ့ဘဝမှာပထမဆုံးမှန်ကန်တဲ့ဆွန့်လွတ်မှုပဲဆိုတာပွန်ရှယ်ရဲ့နှွေးထွေးတဲ့ရင်းနှီးမှုနဲ့ရှင်လစ်စဘွန်ကကြီးမားပြီးစူညံကအစ်ဆက်ဆက်နဲ့အထီးကျန်နေခဲ့ပါတယ်ရိုနယ်ဒိုကညဘက်တွေမှာအိမ်ကိုလွမ်းလို့မကြခဏငိုတက်တာကြောင့်တခြားကလေးတွေကငိုတက်တဲ့ကလေးလိုလောင်မြောင်ခေါ်ခဲ့ကြပါတယ်ဒါပေမဲ့သူကွင်းတဲ့ရှေ့ချလိုက်တာနဲ့ထင်မထားလောက်အောင်တွက်လက်ပြီးဘောလုံးအပေါ်မှာတားရဲတဲ့ကောင်လိုပါပဲမြန်ဆန်တဲ့ရက်ဆက်တဲ့တခြားကလေးတွေအခန်းမှာအနားယူနေရင်ရိုနယ်ဒိုကလေ့ကျင့်ခွင့်မှာတယောက်တည်းရှိနေခဲ့ပါတယ်သူကဘောလုံးနဲ့ပြေးလွှားတာတွေဖရီကစ်ကန်တာတွေပွင်းဆောင်ကမီးမပိတ်မရှင်တဲကြီးမဲကြီးလေ့ကျင့်နေတတ်ပါတယ်သူကရှုံးနေမှုအယမ်းမုန်းတာကြောင့်အသင်းပေါ်တွေပေါ်ရောက်မိသွားရင်ဒေါသအယမ်းထွက်ပါတယ်နီးပြတွေကဒါကိုသတိထားမိတယ်တချို့ကထင်ကြတယ်သူ့ကိုသူအယမ်းထင်ကြီးလွန်းတယ်ဒါပေမဲ့တယောက်ပြီးတယောက်ဒါဟာအထင်ကြီးလွန်းတာမဟုတ်ပဲစူးစမ်းပြီးယူသွတ်တာကြောင့်ဆိုတာလက်ခံလာကြတယ်အသက်15နှစ်အရောက်မှာတော့ရိုနယ်ဒိုရဲ့အိမ်မက်ကဘာကြီးတစ်ခုလုံးအဆုံးသတ်လို့နီးပါဖြစ်သွားခဲ့တယ်သူ့မှာနှလုံးခုန်တော့အယမ်းမြလာတာကြောင့်စီးုံတက်ခဲ့ရပြီးတစ်သက်လုံးဘောလုံးကစားလို့မရတော့ဘူးလို့ဆရာဝန်ကစစ်စစ်ချက်တွေပြောခဲ့ပါတယ်သူ့အမေကဒါကိုကြားတော့သူ့သားရဲ့အိမ်မက်တွေအဆုံးသတ်သွားတော့မှကိုမကြည့်ရပဲငိုနေခဲ့ပါတယ်ရိုနယ်ဒိုကလက်မလျှော့ပဲအဆင်ပြေရမယ်လို့ပြောခဲ့ပြီးသူ့နှလုံးကိုအယမ်းအန်တရများတဲ့ခွဲစိတ်မှုလုပ်ခဲ့ပါတယ်ကံကောင်းဖောင်းမစွာနဲ့ပဲခွဲစိတ်မှုအောင်မြင်ခဲ့ပြီးရက်အနည်းငယ်အတွင်းမှာပဲလေ့ကျင့်ခွင့်နဲ့ပြန်ရောက်လာပါတယ်လက်လျှော့ခြင်းကဘယ်တော့မှရွေးချယ်စရာတခုမဟုတ်ပါဘူးအသက်16နှစ်အရွယ်မှာ Sporting Lisbon ရဲ့နီးပြတွေဟာသူတို့အသင်းမှာအကောင်းဆုံးတောက်ပလာမဲ့ကစားသမားတစ်ယောက်ရှိနေပြီဆိုတာသိခဲ့ကြတယ် Sporting မှာတခြားသူတွေအိမ်မက်မှတ်နေတဲ့အရာကိုလုံနိုင်ခဲ့တဲ့ကလေးတစ်ယောက်ရှိခဲ့တယ်
သူ့ကိုအသင်းကြီးမှာရွေးချယ်ထားလိုက်ပြီး2003ခုနှစ်မှာတော့ဘောလုံးသမိုင်းကိုထာဝရပြောင်းလဲစေခဲ့တဲ့ပွဲစဉ်တစ်ခုရောက်ရှိလာခဲ့ပါတယ် Sporting Lisbon အသင်းက Manchester United အသင်းနဲ့ရှေ့စမ်းပွဲကစားခဲ့ပါတယ်အင်္ဂလန် Blue ကြီးတွေကလွယ်ကူတဲ့ပွဲစဉ်တစ်ပွဲဖြစ်လာမယ်လို့ short တွက်ခဲ့ပါတယ်ဒါပေမဲ့အထင်နဲ့မြင်လွဲခဲ့ပြီးသူတို့ကအဖြူနဲ့အစိမ်းကြောင့်ဝတ်ဆင်ထားတဲ့ပိန်သေးသေးဆယ်ကျော်တတ်တူရဲ့ထင်မှတ်မထားလောက်တဲ့စကီးတွေနဲ့အယူလောက်ကစားခံခဲ့ရပါတယ်ရိုနယ်ဒိုကကောင်းလုံးပါတယ်ဆိုတဲ့ပရီးမီးယားလိရဲ့ခံစစ်မှုတွေကိုအရှက်ရစေခဲ့ပြီးသူ့ရဲ့ရှေ့လန်းတွေကလျှက်စီးလို့မြန်ဆန်ပြီးသူ့ရဲ့အချိန်ဟုန်ကတားရဲတကောင်လိုပါပဲနောက်ဆုံး WC မောက်တက်က United ကစားသမားတွေကသူတို့ရဲ့နီးပြစာအဲလက်ဖာကူဆန်ကိုရိုနယ်ဒိုကိုအမြန်ခေါ်ယူပေးဖို့တောင်းဆိုခဲ့ကြပါတယ်သူတို့ကစားလာတဲ့တက်တန်တစ်ချောင်းသူ့လိုလူမျိုးတစ်ခါမှမတွေ့ဘူးလို့ဆိုခဲ့ကြပါတယ်နာမည်ကျော်နီးပြကြီးဖြစ်တဲ့စာအဲလက်ဖာကူဆန်ကိုယ်တိုင်ကမျက်စိကျနေပြီးခရစ်တီယာနိုရိုနယ်ဒိုအနီရောင်အင်ကြီးဝတ်ဆင်ရမယ်လို့ဂရီပေးဆုံးဖြတ်ခဲ့ပါတယ်ကဘာကျော်အသင်းကြီးဖြစ်တဲ့ Manchester United အသင်းဟာဆယ်ကျော်တက်တယောက်အတွက်စံချိန်တင်ပြောင်းရွှေ့ရေး12.24 သန်းနဲ့စပိုတင်ကနေအင်္ဂလန်ကိုခေါ်ယူခဲ့ပါတယ်သူကအင်္ဂလိပ်စကားမပြောတတ်ဘူးသူ့အိမ်ကိုလွမ်းတယ်သူ့အမေကိုလွမ်းတယ်ဒါပေမဲ့ဂျော့ဘတ်အဲရစ်ကန်တိုနာဒေးဗစ်ဘက်ခန်တို့ဝစ်ဆင်ခဲ့ကြတဲ့ကြော်ကြားလုံးနဲ့နံပါတ်9အင်ဂျီကိုဝစ်ဆင်ခွင့်ရတဲ့အခါသူဟာအဲ့ဒီအင်ဂျီနံပါတ်နဲ့ထိုက်တန်ရမယ်ဆိုတာတက်သေးပြဖို့ဆုံးဖြတ်လိုက်ပါတယ်ခရစ်တီယာနိုရိုနယ်ဒိုဟာပရိသတ်တွေကိုအံ့အားသင့်စေခဲ့တဲ့အရေးရှင်းရှိတဲ့ကစားသမားတစ်ယောက်ပါရိုနယ်ဒိုလိုစီကန့်ရှိပြီးစ조사လုံးတဲ့ကစားသမားတစ်ယောက်ကိုနီးပြကြီးဖာကူဆန်ကကပ္ပအကောင်ဆုံးဖြစ်စေခြင်းခဲ့ပါတယ်ဒါကြောင့်တားတစ်ယောက်လိုပြုံးထောင်ပေးခဲ့ပြီးအကောင်ဆုံးနီးစနစ်တွေကိုအနီးကပ်လေ့ကျင့်သင်ကြားပေးခဲ့ပါတယ်ရိုနယ်ဒိုကစိတ်အားထက်သန်လွန်းသူပြီးတေချာလိုက်နာခဲ့ပြီးလေ့ကျင့်ရေးပြီးလို့တခြားသူတွေပြန်သွားရင်တော့တယောက်တည်းဆက်လေ့ကျင့်တယ်တိကျတဲ့ free kick တွေအကျဉ်းတရာမကကန်တယ်လေ့ကျင့်ခန်းတွေအပြင်းထန်လုပ်ပြီးရှေ့တော့ကိုခွန်အားပြည့်နဲ့တိဆောက်ပြီးသူ့ရဲ့ပိန်ပါးခန္ဓာကိုယ်ကိုတောင့်တင်းအောင်ပြောင်းလဲခဲ့တယ်အသင်းဘော်တွေကသူ့ရဲ့မာနနဲ့လေ့ကျင့်မှုကိုအဆက်မပြတ်လှောင်ပြောင်ခဲ့ကြတယ်ဒါပေမဲ့ကွင်းထဲမှာသူ့ဘောလုံးကစားတာမြင်ရတဲ့အခါဒါဟာမာနမဟုတ်ပဲစံနှုန်းတွေဖြစ်တယ်ဆိုတာသဘောပေါက်လာကြတယ်2006ခုနှစ်မှာအကြီးမားဆုံးစမ်းသပ်မှုတစ်ခုနဲ့ရင်ဆိုင်ခဲ့ရတယ်။ကမ္ဘာဖလားမှာအင်္ဂလန်ကပေါ်တူဂီနဲ့ရှင်ပြိုင်ခဲ့ကြတယ်။ပွဲစဉ်အတွင်းမှာရိုနယ်ဒိုရဲ့ United အသင်းမှာ Rayoni ဟာပေါ်တူဂီအသင်းရဲ့နောက်ခံလူကိုတွန်းလဲပြီးတက်နှင်းလို့ဖြစ်ခဲ့တာကြောင့်ရိုနယ်ဒိုကကွင်းလက်ထံကိုအနီကပ်နဲ့ထုတ်ပယ်ပေးဖို့ဖိအားပေးခဲ့ပါတယ်။ဒါကြောင့်အင်္ဂလိပ်မီဒီယာတွေကပြင်းပြင်းထန်ထန်ဝေဖန်ခဲ့ကြပြီးသူ့ကိုလူလိမ်တငယ်ချင်းကိုတစ္ဆာဖောက်တဲ့သူလို့ခေါ်ခဲ့ကြတယ်။ရိုနယ်ဒိုကဒီဖြစ်ရဲ့ကြောင့်အသက်အန္တရာယ်ချင်းချောင်းမှုတွေတောင်ခံခဲ့ရပါတယ်။ဒီလိုဖိအားတွေကြောင့်အင်္ဂလန်ကနေလုံးဝထွက်သွားဖို့စဉ်းစားခဲ့ပေမဲ့နီးပြကြီးဖာကူဆန်ကသူ့လုပ်ရက်ကိုထောက်ခံခဲ့တယ်။ရိုနယ်ဒိုကသူ့တည်တဲ့တစ်ခုတည်းသောနီလန်နဲ့ရက်တန်းလို့မရတဲ့ပုံစံနဲ့တုတ်ပြန်ခဲ့ပါတယ်။2008ခုနှစ်မှာသူ့ရဲ့ပထမဆုံးဘာလုံတော်ဆုကိုရယူနိုင်ခဲ့တယ်။ United ကိုလည်း Champions League ဖလားရအောင်ဆွမ်းဆောင်ပေးနိုင်ခဲ့ပြီးပြိုင်ပွဲအားလုံးပေါင်း42ဂိုးသွင်းယူနိုင်ခဲ့ပါတယ်။အချိန်ကမဒဲရာလမ်းမတွေပေါ်မှာဖနှက်မပါပဲကစားခဲ့တဲ့ကောင်လေးဟာအခုချိန်မှာကမ္ဘာအကောင်းဆုံးကစားသမားဖြစ်လာပါပြီ။2009ခုနှစ်မှာရီယယ်မက်ဒရစ်အသင်းကသူ့ကိုကမ္ဘာဈေးအကြီးဆုံးကစားသမားအဖြစ်ပေါင်တန်း80ပေးရှိပြီးခေါ်ယူခဲ့ပါတယ်။မက်ဒရစ်မှာရိုနယ်ဒိုကဂိုးသွင်းချမ်းတဲ့အမွေပုဂ္ဂိုလ်တစ်ယောက်ဖြစ်လာပါတယ်။ပွဲပေါင်း438ပွဲမှာဂိုးပေါင်း450အထိသွင်းယူနိုင်ခဲ့ပါတယ်။သူကတာမန်လူတွေမလုံနိုင်ဘူးလို့ထင်ရတဲ့စံချိန်တွေရှိုးဖြတ်ခဲ့ပါတယ်။ချန်ပီယံလိ4ချိန်ရယူထားနိုင်ပြီးရိုနယ်ဒိုနဲ့မက်ဆီတို့ရဲ့အငင်းပွားမှုဟာဘောလုံးသမားရဲ့ထာဝရအငင်းခုန်ဖြစ်လာခဲ့ပါတယ်။မော်ဆန်နဲ့မက်ဆီကနောက်ခံလူတွေကိုနှက်ဆိုးတစ်ကောင်လိုဖြတ်ကျော်နိုင်ပြီးအတားဆီးမဲ့လုပ်နိုင်ပါတယ်။ရိုနယ်ဒိုကပြင်းပြလုံးနဲ့စိတ်အားထက်သန်မှုနဲ့အကြီးကျယ်ဆုံးခံစားမှုတွေကိုဖန်တီးယူနိုင်ပါတယ်။ကစားသမား2ယောက်စက်တိုင်းနှမျိုးသူတို့ရဲ့ထူးချွန်မှုနဲ့တတ်မှတ်ထားတဲ့ခေတ်တစ်ခုကွင်းထဲမှာပဲလွှမ်းမိုးမှုရှိတာမဟုတ်ပဲကွင်းပြင်မှာလည်းရိုနယ်ဒိုကကြီးမားလုံးနဲ့အင်ပါယာတစ်ခုကိုတိစောက်ထားနိုင်ပါတယ်။စီယာဆဲရဲ့အမှတ်တစိမ့်နဲ့ဟိုတယ်အားကစားရုံအဝတ်စားနဲ့ရေမွေးများကိုအောင်မြင်စွာထုတ်လို့ရောင်းချနေပြီးဒီနေ့အချိန်မှာတော့ကမ္ဘာဝင်ငွေအကောင်းဆုံးအားကစားသမားဘောလုံးလောကရဲ့ကမ္ဘာပထမအဦးဆုံးဘီလီယံနာတစ်ယောက်ဖြစ်နေပါပြီ။ဒါပေမဲ့သူဘယ်ကလာလဲဆိုတာဘယ်တော့မှမမေ့ပါဘူး။ခလေးစည်းရုံတွေဒေါ်လာတန်းပေါင်းများစွာလှူဒန်းခဲ့တယ်။အသက်9နှစ်ရွယ်ပရိသတ်တယောက်ရဲ့ကင်ဆာရောဂါကိုကုသပေးခဲ့တယ်။ကလေးတွေရဲ့ပညာရေးအတွက်ရန်ပုံငွေအဖြစ်ဘာလုံတော်စုကိုလေးလံတင်ရောင်းချခဲ့ပါတယ်။သူအောင်မြင်သွားချိန်မှာသူ့မိသားစုကိုအပြည့်အဝကာကွယ်စောင့်ရှောက်တယ်။သူ့အမေကိုအရန်ရှစ်ပြီးအရာအားလုံးထက်တန်ဖိုးထားပါတယ်။အခု sorry အာရေးပြမှာကစားနေတာတောင်မှလူအများကသူ့ပြီးဆုံးပြီလို့ပြောကြတယ်။ဒါပေမဲ့သူ့ဂိုးတွေသွင်းပြီးဥဆောင်ပေးနိုင်တာပွဲတိုင်းပါပဲ။အသက်40ကျော်နေပြီဖြစ်ပေမဲ့သူ့ရဲ့ကြောက်ခမန်းလေးလေးစူးစမ်းမှုကြောင့်လူငယ်တယောက်လိုတွက်လက်မှုကရှိနေတုံးပဲဒါကြောင့်ဘောလုံးသမားရဲ့တအုပ်တယောက်မှမလုံနိုင်သေးတဲ့ဂိုးပေါင်းတစ်ထောင်ဆိုတဲ့ဘယ်သူမှလိုက်ပြီးမရှိုးဖြတ်နိုင်မဲ့စံချိန်တစ်ခုကရိုနယ်ဒိုအတွက်လက်တကန်းလို့ပဲရှိပါတော့တယ်ခရစ်တီယာနိုရိုနယ်ဒိုကပြီးပြည့်စုံခဲ့တဲ့သူမဟုတ်ပါဘူးသူကလူသားတစ်ယောက်ပါပဲအမားတွေလုတ်ခဲ့ဘူးလိမ့်မယ်ဒါပေမဲ့ဘာမှမရှိတဲ့ဘဝကနေအထွတ်ထိပ်ကိုရောက်ခဲ့တယ်မျက်ရည်တွေကိုစူပလာအဖြစ်ပြောင်းလဲပြီးအိမ်မက်တွေကိုအမှန်တကယ်ဖြစ်လာအောင်ပြောင်းလဲခဲ့တဲ့ကောင်လေးထက်ပိုကောင်းတာဘာမှမရှိပါဘူးအခုခရစ်တီယာနိုရိုနယ်ဒိုရဲ့အကြောင်းကိုခင်ဗျားတို့ကြည့်နေရဆိုရင်မဒဲရာကဖုန်ထူတဲ့လမ်းမတွေပေါ်မှာရှီဗလာနဲ့ယုံကြည်မှုတစ်ခုရဲ့ပန်းနိုင်ကိုထိတ်ဆုံးတိရောက်အောင်ရှောက်လန်းလာနိုင်တယ်ဆိုရင်ကျွန်တော်တို့ရဲ့ရည်မှန်းချက်တွေပြည့်ဖို့လုံလောက်တဲ့အားထုတ်မှုတွေရှိရင်ပန်းနိုင်ရောက်လာမှာပါခမရရဲ့အထီးကျန်ညာတွေကိုဖျက်ဆီးနေရတာလည်းဖြစ်နိုင်ပါတယ်
ခမားကိုဘယ်သူမှမယုံကြည်တယ်လို့ခံစားနေရတာလည်းဖြစ်နိုင်ပါတယ်အဲ့လိုဆိုရင်ရိုနယ်ဒိုရဲ့ဇလန်ကိုစံထားပါခမားရဲ့ကြိုးစားမှုကခမားရဲ့စူပါပါဝါဖြစ်နိုင်တယ်ဆိုတာသိထားပါရိုနယ်ဒိုရဲ့ဘဝကခမားလုံနိုင်တဲ့အရာတွေပဲဆိုတာတတ်သိပြနေပါတယ်သူတို့ကခမားပို့စူးစမ်းလေ့ကျင့်လို့လည်းဘာမှဖြစ်မလာဘူးလို့ပြောတဲ့အခါတိုင်းခမားကိုလှောင်ပြောင်တဲ့အခါတိုင်းငါလုံနိုင်ရမယ်ဆိုတဲ့လုံလောက်တဲ့စူးစမ်းမှုနဲ့တတ်သိပြပါလဲကြရင်ပြန်ထပါအရှုံးပေးတာရလက်မဟုတ်ပါဘူးဘာလို့လဲဆိုတော့ဘာမှမရှိတဲ့ကလေးတယောက်ကနေကဘာအောင်မြင်ဆုံးနဲ့ကဘာအချမ်းသာဆုံးဘောလုံးသမားတယောက်ဖြစ်လာတာဟာစူးစမ်းရင်ဖြစ်နိုင်တယ်ဆိုတော့ယုံကြည်ဖို့တတ်သိပါပဲ